Hello, ladies and gentlemen, guys and girls. My name is Y for Color. Again, from sentitgood.org. Okay, I think I'm going to show you from closer fashion job parameter and a little bit. This is going to make you are shorter. You are able to do all the time. You are the same. You are the same. You are the same. Post here, exam, ex, EMP, exam, test here, bivaria, BRS1. ไอ้อันนี้ปาสุนเนี่ยได้ฮิ้วตัวมาแล้วจ้ะอะไรပြောတော့ဗောဒီမှာလာပြီတော့နော်အဲ့လိုပြောတော့ဗောအဲ့လိုပြောခဲ့တော့ကျွန်တော်ဖမ်းတယ်ဗောဖမ်းလာလိုက်ရပါတယ်ဒီလိုပဲလာဖမ်းလာလိုက်ကျွန်တော်ဗောโอเคอินคราเดเบิลแพมมี่အဲ့လာကျွန်တော်ဘာဖြေထုတ်ပြီးမလဲဆိုတော့ เออยูอาร์ยูจอตาชิโอจอนอกป้ายเนี่ยไอ้ยูอาร์ของจอลิงก์ဖြစ်ဖန်ဒီမဲ့ဆိုလူဖန်ဒီရမလားจอအရှင်မလေးလာခဲ့တယ်လင့်တစ်ခုတိဆောင်မဲ့ဆိုအီတာပြီးတော့ဟိုက်ပါရက်ဖရန့်ပြီးအိတ်လင်ကိုလာပြီးပြီးရင်จอကကိုးတဲ့ဟိုမှာကိုးတိရှိအိုင်တဲ့လာပြီးရမလားစလုံးနည်းနည်းချင်းလာတူတူကြီးပေါ့လူအရှင်းကြီးချင်းကိုจอအီယူအာရ်ကိုจอကသူ့အောင်ရှော့တက်မလုပ်မယ်ရှော့တက်မလုပ်မယ်ဆိုจอဘာလုပ်လို
Go there, or not? Yeah, you are. Hold on,
တကယ်လို့အရှိန်ကြတကယ်ရေးမယ်လို့ a hyper of right x equal to ဆိုပြီးတော့အဲ့ဒီတန်ဖိုးကြီးရေးပြီးကမှကျွန်တော်က go တေးရှိအိတေးရလို့ဖြစ်ပါမှာပေါ့နော်အဲ့ဒီလိုရှိရေးရမလို့တော့ဒီကောင်အစားထို dev dot home ကျွန်တော်က associative array နဲ့ကြီးညာခဲ့လိုက်တယ်အော်မှတ်တမ်းတင်ခဲ့လိုက်တာပေါ့အိမ်မှတ်တမ်းပေါ်မှာကြီးလို့ရတယ်ကျွန်တော်ချက်မိတ်ဆွေကိုပြရမယ်အမီနီယိုတစ်ချက်ဖွင့်ချလိုက်တာမီနီယိုအယောင်မနှမ်းဦးဖြစ်တယ်တာမီနီယိုတစ်ချက်ဖွင့်လိုက်အမှကျွန်တော် PHP ARDIS ရ Artisan ဆိုပြီးတော့ raw colon alias ဒီ list ဆိုပြီးကြည့်လိုက်ဒါဆိုရင်ကျွန်တော်ဒီ raw အရှိကြီးကို raw အတူလေးဖြစ် dev home ဖြစ်ပြပေးရမယ်တွေ့ရမယ်နော်တကယ် URL က URL ကဒီကောင် uniform resource indicator နော်ပြီးရင်layer ကြတော့ dot home အနေနဲ့ယူထားရတယ်နော်နောက်ဆိုပြည့်တက်က post examine test fiber personal hero ဟိုနောက်ဆိုကျွန်တော်တို့ကအဲဒီ URL ကိုရေးခြင်း URI ကိုရေးခြင်း dot home လို့ရေးလိုက်အားလုံးအဆင်ပြေသွား closure warp တယ်နော် okay ဒါဆိုပြည့်စုံသဘောပေါက်မလို့ထင်တယ်ဒီကနေကြီးမှမဟုတ်ကျွန်တော်ဘယ်ကနေလဲကြီးလို့ရလဲဘယ်ကနေလဲကြီးလို့ရလဲဆိုတော့ terminal ကိုဒီကနေ run လဲရတယ်နော်ကျွန်တော်အဲဒီကနေ run ပြလို့မရှိဘူးကအကနေပဲ run လို့ရတယ်လို့ထင်နေမှာစိုးတစ်ဖြစ်ဒီရည်ကျွန်တော်တစ်ချက်ဝင်ပြီးတော့ inbox ကိုတစ်ချက်သွားလိုက်မယ် CMP WC ရ composer မဟုတ်ဘဲနဲ့ PHP ARDIS ရ artisan ရမှာပါဝင်မယ် ROUD raw alliance list ကိုဝင်ဒါဆိုရင် raw list ဖြစ်တဲ့ကျွန်တော်တို့ရဲ့ header တိုင်းပို့ပြပေးလိမ့်မယ်ဒီတင်းเนาะအဲ့တော့ကျွန်တော်ကအဲ့တိုင်းပို့မပြသေးဒီမှာလဲ run လို့ရတယ်လို့เนาะဒီ terminal မှာလဲเนาโอเคဒီဒီကနေတော့ပဲပြမယ်ဆိုရင်เนาะ shorter နဲ့ UI ကိုနားလည်ဖို့လိုရတယ်ကျေးဇူးများတင်ပါတယ်1 for 9 sendigo.org